Hello အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းအရာပါလဲဆိုတော့မင်းအားသာတဲ့အရာတွေရှိမှာပေါ့နော်မင်းအားသာတဲ့အရာတွေပေါ်မှာပဲအကောင့်ထဲပေါ်ဖို့လိုတယ်ဆိုတဲ့အကြောင်းလေးကို sharing လုပ်ပေးချင်တာဖြစ်ပါတယ်ဒါအောင်မပြောခင်မှာကျွန်တော်ရဲ့ဒီ CMC Vlog Channel လေးကို subscribe လုပ်ပေးခြင်းအပြင်ကူညီပေးပါဦးခင်ဗျာဆက်ပြောပါမယ်အဲ့တော့ကျွန်တော်တို့တွေအားတဲ့ဒီကိုကိုကိုပေါ့နော်လုံးနိုင်ကင်တိုင်စွမ်းရှိတယ်လို့စိတ်ထဲမှာမလုပ်ထားဖို့လိုလဲဆိုတော့ယုံကြည်ထားဖို့လိုတယ်ကိုလုံးစရာရှိရင်ကိုကျွမ်းကျင်ပိုင်နိုင်ရာနယ်ပယ်တွေမှာပဲတာဝန်ယူရမယ်ဖြစ်တယ်ဒါဟာချက်တာပြုတ်တာပဲဖြစ်ဖြစ်ဥယင်ဆိုင်ပြောတာပဲဖြစ်ဖြစ်ဘယ်လို့မဆိုဖြစ်နိုင်တယ်ပေါ့နော်ကိုကအခက်အခဲတွေ့နေပြီဆိုရင်တော့အကူအညီယူရမှာပေါ့အဲ့တော့ပင်ဆယ်ဗေးနီးယားပြည်နယ်ကသုတေသနပညာရှင်တွေအားဒီကျောင်းသားတွေရဲ့ရမှတ်တွေပေါ့လေ့လာကြည့်တဲ့အခါမှာတိတိတာတာထူးခြားမှုတစ်ခုကိုသူတို့သတိပြုမိတယ်ပေါ့နော်အဲ့တော့မယူမနေရဘာသာနည်းနည်းပဲယူရတဲ့တချို့ဌာနကကျောင်းသားတွေအားများသောအားဖြင့်အမှတ်ကောင်းကောင်းရတတ်တာကိုတွေ့ရတယ်ဒီကျောင်းသားတွေကဒီလိုထူးချွန်တာဟာလွယ်ရာကူရာဘာသာတွေယူခဲ့လို့ပဲလို့သုတေသနပညာရှင်တွေအစတော့ထင်ခဲ့တယ်ပေါ့နော်နောက်ပိုင်းကျတော့မှဒီကျောင်းသားတွေဟာသူတို့ရွေးချယ်ယူတဲ့ဘာသာတွေမှာရောမယူမနေရဘာသာတွေမှာပါအမှတ်သိကောင်းနေတာကိုသုတေသနပညာရှင်တွေတွေ့ရတယ်ဒီလိုဖြစ်ရတဲ့အကြောင်းအရာဘာလဲဆိုတော့ကျောင်းသားတွေကိုသူတို့နှစ်သက်တဲ့ဒီဘာသာရပ်တွေကိုရွေးချယ်ခွင့်ပေးတာပေါ့နော်သူတို့စိတ်ဝင်စားတဲ့ဒီဘာသာရပ်တွေကိုရွေးချယ်ခွင့်ရတဲ့ကျောင်းသားတွေကအဲ့ဒီဘာသာရပ်တွေမှာပိုးပြီးတော့ထူးချွန်ကြတယ်လို့သုတေသနပညာရှင်တွေကတွေးရှိကြတယ်ပေါ့နော်ပိုးပြီးတော့အရေးပါတယ်လို့ဆိုနိုင်တာကဘာလဲဆိုတော့သူတို့ရွေးချယ်လိုက်တဲ့ဘာသာတွေမှာစာကောင်းကောင်းလိုက်နိုင်တဲ့အတွက်ကျန်တဲ့ဘာသာတွေအားလုံးမှာပါတိုးတက်မှုရှိလာတာပေါ့နော်အဲ့တော့ကိုရွေးချယ်ရာဘာသာတွေမှာအောင်မြင်မှုရအောင်ဖန်တီးနိုင်ခဲ့တဲ့အပြုသဘောဆောင်တဲ့အလေးထားကောင်းတွေဟာမယူမနေရဘာသာတွေကိုလေ့လာတဲ့နေရာမှာပါအကျိုးဖြစ်ထွန်းသွားစေတယ်ပေါ့နော်အဲ့တော့အိမ်ထဲမှာပဲနေတဲ့မိဘတွေနဲ့အိမ်ပြန်မှာထွက်အလုပ်လုပ်ကြတဲ့မိဘတွေအနေမှာဘယ်သူကပို့ပြီးတော့ပျော်ရွှင်မှုရမလဲပေါ့နော်အဲ့ဒီအုပ်စုနှစ်ခုမှာပါဝင်တဲ့သူတွေပေါ့လေ့လာဆန်းစစ်တဲ့အခါမှာအဲ့ဒီလိုအခြေအနေနှစ်မျိုးမှာနေကြတဲ့သူတွေအနေမှာကိုလုပ်တဲ့အလုပ်ပေါ်မှာအစွမ်းအစရှိရှိနဲ့လုပ်နိုင်တယ်လို့ခံစားရတဲ့သူတွေဟာပျော်ရွှင်မှုကိုရတယ်လို့သုတေသနပညာရှင်တွေကတွေ့ရှိကြတယ်ပေါ့နော်ကျွန်တော်ဒီနေ့ sharing လုပ်ပေးသွားတာကဘာလဲဆိုတော့ကိုအားသာတဲ့အရာတွေပေါ်မှာပဲအကောင့်ထဲပေါ်ပေါ့နော်ຢາရီကိုပဲအကောင့်ထဲပေါ်ဖို့လိုတဲ့ဆိုတဲ့အကြောင်းကို sharing လုပ်ပေးတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်